အားလုံးပဲမင်္ဂလာပါဗျဒီနေ့က2025ဇူလိုင်လ6ရက်နေ့ဖြစ်ပါတယ်နော်ဗုဒ္ဓဘာသာတွေနဲ့ခြားဘာသာတွေအငင်းပွားနေတာတခုတွေ့ရတယ်နောက်ဖျားပွင့်မယ်မပွင့်ဘူးဟလာခရစ်ယာန်တွေကလည်းဗုဒ္ဓဘာသာကပြောတယ်နောက်ဖျားဆိုတာယေရှုခရစ်တော်ကိုပြောခြင်းဖြစ်တယ်အစ္စလာမ်တွေကလည်းနောက်ပွင့်မယ်ဖျားဆိုတာမိုဟာမက်ကိုပြောတာဖြစ်တယ်အဲ့ဒီလိုမျိုးပေါ့နော်ဗုဒ္ဓဘာသာကဖျားကိုဝိုင်းပြီးတော့လုံနေကြတယ်ပြဿနာပေါ့နော်ဗုဒ္ဓဘာသာတချို့ကလည်းဒါကမဟုတ်ဘူး။နောက်ဘုရားဆိုတာပွင့်မှာမဟုတ်ဘူး။ဘာညာအဲ့လိုမျိုးတွေအငင်းခုန်လုပ်နေတာတွေ့တာကြောင့်အဲ့တော့နောက်ဘုရားဆိုတဲ့စကားနဲ့ပတ်သက်ပြီးတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြောပြပေးမယ်နော်။မြတ်စွာဘုရားကပါဠိကဝတ်ဒီကနေ့ကပါဠိကဝတ်နော်ပါဠိကဝတ်ပါဠိတော်စက္ကဝတ္တိတုတ်တံမှာအသက်အစင်းတွေစုပ်ယုပ်လာတာနဲ့ပတ်သက်ပြီးခေါ်ထားတာရှိတယ်။အဲ့ဒီမှာဘလို့ဖြစ်လို့လူတွေကအသက်အစင်းစုပ်ယုပ်လာလဲဆိုတော့လူတွေကအကျင့်တီလာတွေပြက်လာတယ်။အနှစ်900တန်းတော့အသက်900တန်းလောက်ရောက်လာတဲ့အချိန်မှာအာရမရာဂဝိတ္တမလောဘမိစ္ဆာဓမ္မတွေများလာတယ်။များလာရင်တဖြည်းဖြည်းတိုးပွားရင်အသက်တွေကဆုပ်လာလိုက်တာ10နှစ်တန်းလောက်ရောက်တဲ့အချိန်ကျရင်ကုသိုလ်အကုသိုလ်ဆိုတာစကားတော်မကြားရတော့ကျွန်တော်တို့ယနေ့ခေတ်မှာကုသိုလ်အကုသိုလ်မလုပ်ဖို့ဟောပြောနေတယ်။နော်ကောင်းမှုတွေမလုပ်နဲ့ကောင်းမှုတွေလုပ်စရာမလိုဘူးမကောင်းမှုတွေလုပ်လို့လည်းဘာမှမဖြစ်ဘူးဆိုပြီးတော့ဟောပြောနေတဲ့လူတွေများလာတယ်။များလာတော့မကောင်းမှုဒုစရိုက်ကိုကောင်းတယ်လို့ထင်တဲ့လူတွေများလာတယ်။ဒါကြောင့်မလို့ကျွန်တော်တို့ကတ်ဘေးတွေစိုက်တယ်လူချင်းတက်ဖြတ်မှုဘေးတွေဟာသဘာဝဘေးတွေကတ်တွေစိုက်လာတယ်တက်တန်းတွေတူလာတယ်အနာရောဂါတွေများလာတယ်အဲ့တော့ဒီလိုဟောပြောတဲ့လူတွေလည်းတဖြည်းဖြည်းများလာမယ်လူတွေကလည်းအဲ့ဒီမကောင်းမှုကိုပဲလိုက်နာကျင့်သုံးပြီးတော့တစုံတစ်ယောက်ကကဲတင်သွားမယ်ထင်တဲ့သွားနေနေလူတွေရဲ့အသက်က10နှစ်တန်းထိစုပ်သွားတယ်10နှစ်တန်းရောက်သွားပြီဆိုရင်တော့ကောင်းမှုဆိုတဲ့စကားတော့မကြားရတော့ဘူးမရှိတော့ကောင်းမှုဆိုတဲ့စကားအဲ့ချိန်မှာမရှိတော့ဘူးကောင်းမှုလုပ်တဲ့သူကိုမပြောနဲ့စကားတော့မကြားရတော့အဲ့ဒီအချိန်ရောက်လို့ရှိရင်တက်ကန္တရာကတ်ဆိုတဲ့လူတက်ဘေးကြီးကြာလာလိမ့်မယ်လူချင်းအမေနဲ့အဖေလူတွေအားလုံးဒီတလိ္ဆန်စိတ်ပေါက်သွားလိမ့်မယ်လူလို့ခေါ်လို့မရတော့အောင်တလိ္ဆန်နဲ့တစ်ထက်တည်းကြာသွားလိမ့်မယ်အဲ့တော့အမေလည်းမရှိတော့အဖေလည်းမရှိတော့သားလည်းမရှိတော့ဘူးမိသားစုညီကိုမောင်နှမဆွေမျိုးဆိုတာမရှိတော့တယောက်နဲ့တယောက်တွေ့တာနဲ့သားကောင်ကိုမြင်တယ်လို့လိုက်ပြီးတော့တတ်ဖြတ်နေကြတာအဲ့ဒီလိုဘေးကြီးက9ရက်ကြာမယ်9ရက်ကြာပြီးသွားရင်အဲ့ဒီဘေးမှာငါလည်းသူများကောင်မတက်ချင်ဘူးသူများကတွေလည်းငါ့ကိုမတက်ပါစေနဲ့ဆိုပြီးတော့ပုံအောင်နေတဲ့လူတွေရှိတယ်ကြံခဲ့မယ်အဲ့ဒီလူတွေကြံခဲ့မယ်အဲ့ဒီလိုလူသက်ပွဲကြီးပြီးသွားပြီ10နှစ်တန်းမှာလူသက်ပွဲကြီးပြီးသွားလို့ရှိရင်အဲ့ဒီလူတွေကပြန်ထွက်လာအဲ့ဒီလူတွေပြန်ထွက်လာပြီးတဲ့အခါကျလို့ရှိရင်အဲ့ဒီလူတွေကတယောက်နဲ့တယောက်တတ္တဝါဆိုတာရှိသေးတယ်ဟဲ့ဆိုပြီးတော့သူတို့အရင်ဆုံးဘာကိုစီးမြင်ချလဲဆိုငါတို့တွေဒီလိုဆွေမျိုးတွေနဲ့ငါတို့မိသားစုတွေနဲ့ကွဲပွားခဲ့ရတာဒီငါတို့တွေအချင်းချင်းတက်လို့ဖြစ်တာအဲ့တော့ငါတို့အချင်းချင်းမတက်ကြတော့ဘူးဆိုတာစပြီးတော့စီးမြင်ချတယ်အဲ့ဒီလိုစီးမြင်ချလိုက်တဲ့အချိန်မှာပဲလူတွေရဲ့တက်တန်းအဲ့ဒီ10နှစ်တန်းရှိတဲ့လူတွေရဲ့သားသမီးတွေကမွေးလာတဲ့သားသမီးတွေအသက်20ဖြစ်သွားတယ်။ငါတို့ကောင်းမှုတွေလုပ်လိုက်တာငါတို့ကောင်းမှုတွေလုပ်လိုက်တာငါတို့အသက်တွေတိုးလာတယ်။အဲ့ဒီလိုအတွေးမျိုးတွေဝင်လာကြတယ်။ဘာဖြစ်လို့လဲ။အဲ့ဒါလူစိတ်ဝင်သွားတာ။လူစိတ်ဝင်သွားတဲ့အခါမှာကုသိုလ်ကောင်းမှုတွေလုပ်ဖို့တတိယလာတယ်။ကောင်းမှုတွေကမဖြစ်မနေလုပ်ရမယ်အလုပ်တွေလို့သိလာတယ်။အဲ့ဒီကနေပြီးတော့တခါအဲ့ဒီကမွေးလာတဲ့သားသမီးတွေကခိုးခြင်းငါတို့ခိုးခြင်းအမှုကိုမပြုတော့ဘူးတယောက်နဲ့တယောက်ခိုးတာတွေမပြုတော့ဘူးငါတို့သူများသားမယားကိုမစော်ကားတော့ဘူးငါတို့သားမယားနဲ့ပဲငါတို့နေမယ်ဟဲ့လားငါတို့မလိန်တော့ဘူးငါတို့ဒုစရိုက်စကားတွေမပြောတော့ဘူးတဖြည်းဖြည်းနဲ့ကိုယ်တို့ကောင်းမှုတွေကိုတိုးလှုပ်လာလေအသက်တရားရှည်လာလေအဲ့တော့လူတွေကတဖြည်းဖြည်းနဲ့စဉ်းစားတယ်ငါတို့ကိုယ်တို့ကောင်းမှုတွေဒုစရိုက်10ပါးကိုငါတို့ရှောင်လိုက်တယ်ငါတို့မှာအိတ်တာစိတ်တွေမစ္စရိယစိတ်တွေမရှိဘူးငါတို့တယောက်နဲ့တယောက်မေတ္တာတရားတွေထားတဲ့ချိန်မှာငါတို့အသက်တွေရှည်လာတယ်ငါတို့အသက်တွေရှည်လာခြင်းဒီငါတို့အရှိကငါတို့ဘိုးဘွားပြည်တွေကငါတို့ရဲ့ဦးကြီးဦးလေးဘာကြီးဘာထွေးတွေကဒီကောင်းမှုကုသိုလ်တွေလုပ်လို့ငါတို့နောင်သားတွေကတဖြည်းဖြည်းနဲ့အသက်ပိုရှည်ရတယ်ဆိုတဲ့အတွေးမျိုးတွေဝင်လာတဲ့ခါကျဦးကြီးဦးလေးဘာကြီးဘာထွေးဟာလားအမေအဖေပေါ်မှာဝတ်ကြီးဝတ်ငယ်တွေပြုစုလာတယ်အဲ့ဒီမှာတက်တန်းတွေကတဖြည်းဖြည်းဘိုးရှည်လာပြီးတဲ့အခါကျတော့တခါလူတွေကမိဘပေါ်မှာလည်းဝတ်တရားတွေကြည်ပွန်လာတယ်သားသမီးဝတ်မိဘဝတ်ဆိုတာတွေကိုကြည်ပွန်လာလေအသက်တွေကပိုရှည်လာလေကောင်းမှုကုသိုလ်တွေကိုတိုးလှုပ်လာကြတယ်တိုးလှုပ်ရင်းနဲ့အနှစ်8000တန်းကြီးရောက်သွားတယ်အဲ့ဒီအနှစ်8000တန်းရောက်တဲ့အချိန်လေးရောက်တော့လူတွေမှာအနာယောဂါဆိုလို့3မျိုးပဲရှိတယ်တက်မှတ်တဲ့ယောဂါကိုသားသမီးကိုတက်မှတ်တယ်ကိုမိန်းမကိုတက်မှတ်တယ်ကိုဥစ္စာကိုတက်မှတ်တယ်တက်မှတ်တဲ့ယောဂါရဲ့စာလောင်တဲ့ယောဂါဗိုက်စာရင်ယောဂါတဲ့တို့ဒီခေတ်ကြီးထဲမှာတော့ဗိုက်စာတာယောဂါမဟုတ်ဗိုက်စာလည်းတီးခံအလုတ်ကုန်းကြုံလို့လှုပ်ရှားရှိတာတွေလှုပ်ဗိုက်စာတာလည်းခဏနေအောင်မစားသေးဘူးဟုတ်လားအဲ့ဒီအချိန်မှာဗိုက်စာတဲ့ယောဂပဲရှိတယ်နောက်တဲ့ယောဂတစ်ခုကအိုတဲ့ယောဂတဲ့အနှစ်8000တန်းမှာလူတွေခံစားရတဲ့ယောဂအိုတဲ့ယောဂ
အဲ့တော့လူပီသားစွာနဲ့လူကိုကျင်တရားတွေကိုစောင့်ထိန်တာဒီဘယ်ဖះမှဟောစရာလည်းမလိုဘယ်ဖះမှပွင့်စရာလည်းမလိုလူအသိဉာဏ်ရှိလာတဲ့တနေ့မှာကိုကျင်တရားတွေကိုစောင့်ထိန်နိုင်တယ်တီလာတွေတမာရီတွေပညာတွေကိုကောင်းကောင်းသိလာကြတယ်အဲ့ဒီအနှစ်8000တန်းရောက်တဲ့အခါကျရင်တော့မြတ်စွာဘုရားကငါလိုပဲတဲ့ပူတော်ထုကိုခံယူတော်မူထိုက်တော့အလုံးစုံတရားကိုတည်တော်မူသောဟာလားဂုဏ်တော်9ပါးနဲ့ပြည့်စုံတဲ့မတ္တိယဆိုတဲ့ဘုရားပွင့်မယ်တဲ့မတ္တိယနော်အရိမတ္တိယဘုရားဆိုတာကဗုဒ္ဓဘာသာတွေပြောနေတဲ့အရိမတ္တိယဘုရားဆိုတာကအထကရာကျမ်းကနေလာတာမြတ်စွာဘုရားရဲ့မူရင်းပါဠိတော်မှာပါတဲ့ဘုရားကတော့မတ္တိယဆိုတဲ့ဘုရားဖြစ်တယ်အဲ့တော့မတ္တိယဆိုတဲ့ဘုရားပွင့်မယ်လို့မြတ်စွာဘုရားကဟောတယ်အဲ့ဒီအချိန်ကျတော့မြတ်စွာဘုရားကတီလာတွေကိုတင်ပေးဖို့လိုသေးလားအားလုံးဒီဒုစရိုက်10ပါးပြည့်စုံနေပြီအဲ့တော့မြတ်စွာဘုရားကဘာပြောရမှာလဲခြေသားတို့မင်းတို့ကောင်းမှုလုပ်တဲ့အခါမှာလဲနောင်ကောင်းကျိုးတွေရှိတယ်ဒီဘဝကောင်းကျိုးတွေမဟုတ်ဘူးနတ်တွေရှိတယ်ဗြဟ္မာတွေရှိတယ်ဒီလောကတွေရှိတယ်အဲ့ဒါတွေကိုမြတ်စွာဘုရားကပြောပြတော့ဒါပေမဲ့အဲ့ဒီနတ်တွေဗြဟ္မာတွေကလည်းဟောဒီလောကကြီးပြတ်သွားရင်တော့သူတို့ဒီကကဘာ600လောက်ထိအသက်ရှိတဲ့ဗြဟ္မာတွေရှိမယ်ဟလားကကဘာ900ကကဘာဒီကဘာတွေပြတ်ရင်တော့မှမသေးတဲ့ဗြဟ္မာတွေရှိတယ်ဒါပေမဲ့သူတို့လည်းမမြဲဘူးဆိုတဲ့အနိစ္စတရားတွေကိုခေါ်မယ်ဒီခန္ဓာတွေကိုရခြင်းဒီဒုက္ခတရားလို့ခေါ်မယ်ဒါတွေကအတ္တမဟုတ်ဘူးအကောင်တတ္တဝါမဟုတ်ဘူးရုပ်သဘောနာမ်သဘောတွေဖြစ်တယ်ဆိုတာကိုမြတ်စွာဘုရားကသူ့ရဲ့သစ္စာတွေကိုသွင်းမယ်သွင်းလို့ရှိရင်အဲ့ဒီလူတွေဒီသစ္စာဉာဏ်ဆိုင်တယ်အဲ့တော့ဒီလိုသစ္စာဉာဏ်นี่စိုက်ဖို့အခုချိန်ကြီးကဘာတွေလုပ်ဖို့လိုလဲအဲ့ဒီဖရာတွေနဲ့စုံမှုဘာတွေလုပ်ဖို့လိုလဲဆိုတော့ကောင်းမှုတွေကိုမျက်နှိုးနေဖို့လိုတယ်ကောင်းတာတွေကိုလုပ်နေဖို့နောက်ဆုံးကိုကကောင်းမှုကိုမလုပ်နိုင်လို့မကောင်းတာလုပ်နေတော့ဒါငါလုပ်တာမကောင်းမှုလို့ပဲလက်ခံထားရမယ်မကောင်းမှုလို့လဲကောင်းပါတယ်ကွာဒါကကောင်းပါတယ်လို့လက်ခံလို့မရအောင်အဲ့တော့မကောင်းမှုလုပ်တာကိုကောင်းတယ်လို့ပြောလာတဲ့လူတွေဒီအဲ့ဒီအချိန်အဲ့ဒီကာလရောက်လို့ရှိရင်ဖရာနဲ့လည်းမကြိုရတော့ဘာလို့အဝီစီရောက်နေကြမှာသိကြတယ်အဝီစီကကဘာပြတ်တော့လွတ်မှမလွတ်တာလေအခုဟာကကဘာပြတ်သွားတာမဟုတ်တက်တန်းတစ်ခုစုပ်ပြီးတဲ့ကတ်တကက်ပြတ်သွားတာအဲ့တော့တက်တန်းတစ်ခုပြန်တိုးလာဖို့အတွက်လူစိတ်အရင်ဝင်လာတာပဲလူစိတ်ဝင်လာတယ်ဆိုရင်ကောင်းမှုကုသိုလ်တွေကိုလုပ်လာတယ်မကောင်းမှုတွေကိုရှောင်ကျဉ်လာတယ်ဒုစရိုက်10ပါးကိုရှောင်ကျဉ်လာတယ်အဲ့တော့ဒုစရိုက်10ပါးတို့မေတ္တာတို့ကရုဏာတို့မုဒိတာတို့ဥပ္ပခါတို့ဆိုတာဒီဖရာတွေပွင့်လို့ဖရာတွေခေါ်လို့သိရတဲ့တရားတွေမဟုတ်ဘူးလူဖြစ်နေတဲ့အတွက်လူကျင့်ဝင်လူစိတ်တက်နဲ့လူပီပီတတနေလို့လိုက်နာကျင့်သုံးရတဲ့လူကျင့်ဝင်တရားတွေနော်အဲ့တော့အဲ့ဒီခုနှစ်နေမှာမတိုင်ခင်မှာဒီဟာတွေကိုပြောပြနေတဲ့တမနာပြမနာတွေရှိတယ်ဘယ်ခေတ်ကတော့ဘလို့ဖြစ်လို့အသက်20ကနေပြီးအသက်40ဖြစ်လာတယ်အသက်100ဖြစ်လာတယ်ဒီလိုရှိလာတာကဘလို့ကောင်းမှုတွေကိုလုပ်လို့ဘလို့ကိုကျင်တရားတွေစောင့်ထိန်လို့ဆိုတဲ့အဲ့ဒါတွေကို record လုပ်ပြီးတော့ပြောဟောနေတဲ့တမနာပြမနာတွေရှိတယ်ယဟန်တွေပေါ့လေဘုန်းကြီးယဟန်တွေရှိတယ်အဲ့ဒီဘုန်းကြီးယဟန်တွေပေါ့လူတွေကလေးစားတမှုတွေပြုတယ်အဲ့ဒီဘုန်းကြီးယဟန်တမနာပြမနာတွေပြီးတော့မှသစ္စာ၄ပါးကိုသိတဲ့ဖရာပေါ်ထွန်းတာပြီးတော့မှလူတွေကိုသစ္စာ၄ပါးကိုဟောပြီးနိဗ္ဗာန်ကိုပို့ဆောင်တာအဲ့တော့နိဗ္ဗာန်ကိုပို့ဆောင်ပြီးကဲတင်တဲ့ဖရာနဲ့ဖန်ဆင်းရှင်ကကဲသွားမဲ့ဖရာဆိုတော့လောကကိုဘယ်သူကဖျက်ဆီးလဲဆိုတော့အဲ့ဒီတုတ်တန်ကိုကြည့်ရင်အဖြေထွက်သွားလိမ့်မယ်အဲ့တော့ယနေ့ခေတ်မှာကောင်းမှုတွေလုပ်စရာမလိုဘူးဖန်ဆင်းရှင်ကကဲသွားမယ်ဟာလားကုသိုလ်အကုသိုလ်တွေလုပ်မနေနဲ့ဘယ်သူကလုပ်နိုင်မှာလဲဆိုရပြောဟောနေတဲ့လူတွေက10နှစ်တန်းတိစုပ်သွားအောင်လောကကြီးပျက်စီးသွားအောင်ပံ့ပိုးပေးနေတဲ့ supporting လုပ်နေတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေကြောင့်ပဲတကယ်ပဲ10နှစ်တန်းကိုဆင်းသွားမယ်ဆိုတာမြတ်စွာဘုရားအဟောနဲ့ကွက်တီပဲအဲ့ဒီအချိန်ကျရင်ကောင်းမှုကုသိုလ်လုပ်သူမရှိတော့ကောင်းမှုကုသိုလ်လုပ်သူမရှိသလိုကောင်းမှုဆိုတဲ့စကားတော့မရှိတော့အဲ့တော့ဗုဒ္ဓဘာသာမှာပြောတယ်နောင်ပွင့်မဲ့ဘုရားဆိုတာဒီယေရှုလည်းမဟုတ်သလိုမိုဟာမက်လည်းမဟုတ်ဘူးဆန့်ကျင်ဘက်အရက်ဒီမှာရှိတယ်အဲ့တော့အတ္တဝါဒမဟုတ်တဲ့အနတ္တဝါဒကပွင့်တဲ့ဘုရားဒီသစ္စာ၄ပါးကိုသိတဲ့ဘုရားဖြစ်တယ်အဲ့တော့သစ္စာ၄ပါးသိတဲ့ဘုရားပွင့်ဖို့အတွက်လည်းသစ္စာ၄ပါးကိုသိဖို့အတွက်လည်းလူနဲ့ဆိုင်တဲ့ကျင့်ဝတ်တွေလူကိုကျင့်တရားတွေလူအကျင့်သီလတွေကိုစောင့်ထိန်ထားမှာအဲ့ဒီတရားတွေကိုသိနိုင်တယ်မြင်နိုင်တယ်တွေ့နိုင်တယ်ပညာရှိတို့ကသိနိုင်တဲ့တရားတွေဖြစ်တယ်အဲ့တော့ကိုကျင့်တရားမရှိတဲ့သာသနာမှာမဂ္ဂင်၈ပါးမရှိဘူးမဂ္ဂင်၈ပါးမရှိတဲ့သာသနာမှာသစ္စာ၄ပါးသိသူမရှိဘူးအရိယာသူတော်ကောင်းမရှိဘူးဟုတ်ပြီနော်အဲ့လောက်ဆိုရင်နားလည်လိမ့်မယ်လို့ထင်ပါတယ်